လူငယ်ပကြီးစရာ၄ဦးရဲ့ဖိုးအပ်သက်အမည်ရှိစူပောင်းပကြီးပြပွဲကိုရန်ကုန်ဘုဒ္ဓထောင်မြို့နယ်၄၃လမ်းမှာပြုလုပ်နေပါတယ်။ဥမောင်တူတင်ဆက်ထားပါတယ်ခင်ဗျာ။ဟုတ်ကဲ့ပါ။ဒီပြပွဲကိုအမှတ်101 43လမ်းမဟာဗန္ဓုလလမ်းနဲ့ကုန်းတယ်လမ်းကြားဘုဒ္ဓထောင်မြို့နယ်က43 Art Gallery မှာကျင်းပနေတာဖြစ်ပါတယ်။အဲကျွန်တော်တို့ပကြီးတတ္တယအတုပ်စင်ပေါ့နော်ရည်စည်းဦးတယ်ပေါ့။အဲ့ဒီမှာဒီမှာရန်ကုန်မှာအတူကြားအခြေချနေထိုင်တဲ့ကိုပညာတော်တော်လေးရောက်ပကြီးပြဝဲလို့ရအောင်ဆိုတော့ပြောပါမှာဖြစ်တယ်။တော့ဒါကျွန်တော်တို့ကြောင်းတက်တာလည်းရုပ်ဆိုတယ်ပကြီးရုပ်ဆိုပေါ့လားရင်းချင်းဦးတက်ကတူတက်တာကျွန်တော်တို့နေ့ကတက်ဘက်ပေါ့တက်ဘက်ကတကယ်ချင်းနေတယ်ပြဝဲပကြီးတိုက်ခင်းအားလာကြပါပြီ။ကြာပြီးတော့5ရောက်တော့ပေါ့လေပြဝဲတော့ပေးရောက်ပြပြတယ်ပြဝဲပြပြတယ်ပေးရောက်ပြပြတယ်ဒီပြဝဲကိုဖေဖော်ဝါရီလ22ရက်ကနေ26ရက်နေ့အထိ5ရက်ကြာပြသသွားမှာပါ။ဟုတ်ကဲ့တကယ်လို့ဟိုဒီဘက်လမ်းကြောင်းလိုပဲဖြစ်ဖြစ်လာခြင်းလိုပဲဖြစ်ဖြစ်ပေါ့နော်။ရောက်လို့ရှိရင်လာပြီးပြောကြည့်ကြပါလို့ကျွန်တော်တို့ကားလေးရ4ယောက်ကကျွန်တော်လက်ရ4မျိုးပေါ့နော်။ကားလေးလက်ရ4မျိုး4ယောက်ဆိုတော့4မျိုးကြည့်ရမယ်လို့လာပြီးတော့အကြည့်ခံသားလို့ရပါတယ်လို့။အဲကျွန်တော်တို့တကယ်ချင်း4ယောက်တယောက်တကွေးတဲ့ပြနေရာဒီနာဒီနေရာနေလာတယ်တယောက်ကတောင်ကလာတယ်တယောက်ကတောင်ကြီးကျွန်တော်ကတောင်ကြီးရတာလေပြီးတော့တကယ်ကြီးရဲ့တန်နေကပြီးတော့ညာဆိုးကဘလို့ကြောင့်အဲ့နေရာမတူတဲ့၄ယောက်တကယ်ကြီးစုပြီးလုပ်တဲ့ပွဲပါပေါ့ကျွန်တော်တို့ style မတူဘူးအဲလက်ရမတူဘူးဒါပေမဲ့စုစုပေါင်း၄မျိုးလေး style ငါးမျိုးပါတယ်ပကြီးကပေါ်လေးကိုပါရောက်ကြည့်ရှုခံလာခဲ့ပါတော့ဖြစ်ကြပါလိမ့်မယ်ပကြီးကားပေါင်း43ကားပြတ်တထားပြီးကားတကားကို American Dollar 100ကနေ900အထိရောင်းစေးသတ်မှတ်ထားပါရခင်ဗျာကျွန်တော်မောင်တူပါ